acoustic preamp AC3 acoustic simulator နဲ့အားကွာလဲ Okay ကျွန်တော်တို့တော်ရစင် musical instrument showroom ကနေကြိုဆိုပါတယ်ကျွန်တော်အရင်ကတင်ထားတဲ့ 82 acoustic preamp နဲ့ပေါ့နော်ဒီကိုမေးထားတာAC3 acoustic simulator နဲ့အားကွာလဲပေါ့နော်အဲ့ဒါလေးအကြောင်းလေးကိုကျွန်တော်ဒီဗီဒီယိုမှာရှင်းပြချင်တယ်ဟာအခုကျွန်တော်အရင်ဗီဒီယိုမှာတင်ထားတဲ့acoustic preamp 82ပေါ့နော် Boss 82လေးကဒီကောင်ကဘာအတွက်လဲဆိုတော့ဒီကတက်ထားတဲ့ hollow guitar တွေမှာသူ့ကိုတက်ပြီးသုံးမယ်ဆိုလို့ရှိရင်သူကလိုသလိုအတန်လေးတွေကိုချိန်လို့ရမယ်ပေါ့နော်ဒါလေးကြတော့ဒီကိုမေးထားတာကြတော့ acoustic simulator ပေါ့နော် AC3 ပေါ့ဒီ AC3 ကြတော့ဘယ်လိုသုံးတာလဲဆိုတော့ तू ကတော့ electric guitar ပဲ electric guitar တီးနေတချို့ပွဲတွေမှာ electric guitar တီးနေမှာကျွန်တော်တို့ amplifier ပုံစံလေးတီးမယ်ဆိုရင်သူ့ကို तू က hollow တန်လေးပေါ့acoustic အတန်လေးထုတ်ပေးတဲ့ effect လေးဖြစ်ပါတယ်နှစ်မျိုးလုံးကတော့အမျိုးအစားမတူပါဘူးလိုလိုလေးချိန်ပြီးတော့သုံးရတာမျိုးကြီးဖြစ်ပါတယ်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်